ဟိုအကျဉ်းမင်းအားဖြင့်ကျွန်တော်တို့ကအားဆရာဝင်ကျွန်တော်တို့ပြင်စိတ်ချမ်းသာရေးဆရာဝင်ကျွန်တော်တို့ rehab ပေါ့နော် rehab ဆရာဝင်လက်ချင်ငယ်ကိုဟိုရ stretching ပေးနိုင်တဲ့ဆရာဝင်နဲ့အဲတင်ပေးရမယ်စိတ်ချမ်းသာရေးဆရာဝင်ဘာလို့ပါလဲဆိုတော့ကျွန်တော်ကဝါးလို့ရတဲ့ stress များကြရဥမာဟိုအစားဘယ်လောက်စားရမလဲဘယ်လောက်အိတ်ကမလဲအစားနေဝမလားအစားများဝမလားလက်ချင်ငယ်များဝမလားနေဝမလားအိတ် stress တိုင်နေရှိပါအိတ် stress ဒီရှိချင်းရမယ်အိတ် stress ဒီများရင်လည်းအမမစားပဲနဲ့ဝိတ်တက်နေနေပါလေအဲကြောင့်ကျွန်တော်ကစိတ်ချမ်းသာရေးဆရာဝန်နဲ့လည်းတိုင်ပင်ထားဖို့လိုပါတယ်အဲ3ယောက်ကအခြေခံပေါ့နော်အဲ့ဒါကမှခုနကပြောသလိုဟိုဘာမှယောဂမရှိဘူးပုံမှန်လက်ဆန်ကြောင့်ဝိတ်တက်တယ်ဆိုတော့အဆရာဝန်နဲ့အဆင်ပြေတယ်ဒါမှမင်းနဲ့အဲ့ဒါမျိုးမဟုတ်ဘူးတချင်ဟော်မုန်းပြောင်းနေအချင်းပြောင်းရှိတယ်အဲဒါမှမဟုတ်တခြားကလေးငယ်လေးတွေဆိုရင်တော့ကျွန်တော်ကကလေးဆရာဝန်တွေလိုအပ်မယ်ဟော်မုန်းဆရာဝန်တွေလိုအပ်မယ်တခြားသူရဲ့သက်ဆိုင်ရာယောဂပုံမှန်တီးပြီးတော့ဆရာဝန်တွေလိုအပ်မယ်အဲ့ဒါကျွန်တော်ကသူများလောက်တိုင်းလုပ်လို့မရဘူး individual လိုက်လုပ်လို့ဆိုတော့သူတယောက်ချင်းစီကိုတရားစစ်ဆေးပြီးတော့သူနဲ့ life path တဲ့ program ကိုပေးမှနာပို့ပြီးတော့ချိုးထျောက်တဲ့ picture ပြပေးမှဖြစ်ပါတယ်ဟုတ်ဝါရဲဆိုတော့ကျွန်တော်တို့ကပုံမှန်အပြည့်မမှန်ကြည့်ရင်တော့ဟိုကိုခန္ဓာဝါနေရပေါ့နော်အဲအဲ့လိုဟို BMI အချက်နဲ့ဗလာပြောပြောတော့ပို့ပြီးတော့ခက်ပါလိမ့်မယ်။နောက်အချက်မင်းပထမဆုံးဝါရဲဆိုရင်ပြင်မှန်ကြည့်မယ်။ဒုတိယဆိုတော့ကျွန်တော်တို့ကနေပြီးတော့ပေါင်ချင်ကြည့်မယ်။ပေါင်ချင်ပြီးတော့ရမ်းများနေရဲ180 200လောက်ဖြစ်နေဆိုတော့ဝါရဲပေါ့။အဲ့မှာဒီတက်ထက်ပြီးတော့အသေးစိတ်မယ်ဆိုရင်တော့ကျွန်တော်တို့ကအသက်အရွယ်ရဲ့နောက်ကြားမိန်းမပြီးဝါရင်သူရဲ့ကိုခန္ဓာစူးစမ်းပုံမှန်တီးပြီးတော့တန်းလို့ရပါတယ်အဲ့တော့ကျွန်တော်တို့ပြင်ပန်းရေဝဲချိန်မယ်နောက်တစ်သက်မှာဆိုတော့ကျွန်တော်တို့ကျွန်တော် BN ဟို in body ပေါ့နော်ကျွန်တော်တို့ဟိုအစီရေကြွက်သားရေပေါ့နော်အစီရေကြွက်သားရေကိုတိုင်းပြီးတော့မှအစီများနေရကြွက်သားများနေရကိုမူတီးပြီးတော့ဝါရေတော့တော်ရမယ်ဥမာကျွန်တော်တို့ဂျင်းကစားရေလူရေဆိုရင်တော့ကိုခန္ဓာအကြီးဆိုရင်လည်းသူတိုင်းလိုက်မှာဆိုရင် BN တိုင်းရင်လည်းတချို့ကကချင်မှာကိုက်မှာဒါမင်းနဲ့ in body တိုင်းကြည့်မယ်ဆိုတော့သူကမာဆေချူစားဖက်အစီချိုးစားနဲ့အတူအချက်ပေါင်းနဲ့ကြိုက်တယ်ဆိုရင်တော့မဝပါဘူးခင်ဗျအဲ့တော့ဝရတယ်ဆိုတာကပြောရမှာဆိုရင်တော့ BMI ပြောရရင်ကိုယ်လေးချိန်နဲ့ BMI ရဲ့ in body ရဲ့အဲ့ဒီချက်တွေကိုမူတည်ပြီးတော့မှဝရတယ်မဝဘူးကိုတတိချာချာပြောလို့ရမှာပါခင်ဗျဘယ်လိုအချိန်နေရဲဆိုတော့နှစ်ပန်းရှိရပါတော့နှစ်ပန်းရှိရပါတော့အချိန်မင်းနှစ်ပန်းပါတော့ရန်သွားလာရန်နှေးနေပြီးဒူးနာကားနာနေပြီးဒီရန်တခြားဟိုဒီဂျူတွေတွေ့တွေ့တွေနဲ့အရင်ဝါနေပြီဆိုရင်တော့မဖြစ်မိတဲ့ချာမယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဟိုပို့ပြီးတော့ကျန်းမာကျင်တယ်ဆိုရင်ပေါ့ဘာယောဂမှမရှိသေးဘူးဒုနာခန္ဓာဘာမှမဖြစ်သေးဘူးဒါပေမဲ့ကိုကကျန်းမာကျင်တယ်ကျန်းမာဆိုတာလှပကျင်တယ်ဆိုရင်တော့ကျွန်တော်တို့ယောဂမဖြစ်ခင်တွေကနေပြီးတော့ဝေချဖို့လိုပါတယ်ခင်ဗျဟုတ်ရင်တော့စိုးချွတ်တွေအများကြီးပါတယ်ခင်ဗျဥမာပြင်အလွယ်ပြောရမယ်ဆိုတော့ဝါလာရင်သွားလာတာလေးမယ်ဒုနာမယ်ခါနာမယ်ခြေဖနှောက်နာမယ်အဲ့ဒါပြင်မယ်ပြီးရင်ကျားယောဂါတွေပေါ့ယောဂါတွေဆိုတော့စီဂျူဖြစ်ဖို့ပို့ပြီးတော့ကျန်းများမယ်နှလုံးယောဂါဖြစ်ဖို့ပို့ပြီးတော့ခွင်းနှမ်းများမယ်ပြီးသွားရင်အဝါလုံးတဲ့ပဲညာဘက်ဟောက်တာညာရဲ့အိမ်နဲ့တက်ရှုချက်ဝါတာတွေဖြစ်ဖို့ပို့ပြီးတော့ခွင်းနှမ်းများမယ်အဲ့ဒါအပြင်ကျွန်တော်ကင်ဆာယောဂါမျိုးစုံကိုဖြစ်ဖို့ chance များပါတယ်ခင်ဗျလည်းပြောရင်ကျွန်တော်တို့ခုနကဝါချင်းစိုးကြိုတွေအကုန်လုံးကမခံစားဘူးပြီးတော့ဗာတီကန်ကောင်းလဲဆိုရင်တော့ကျွန်တော်တို့ယောဂါဖြစ်ပြီးသားဥပမာစီဂျိုယောဂါဖြစ်ပြီးသားဆိုရင်လည်းပို့ပြီးတော့ဆေးတောက်ရအောင်ယောဂါဝါနိုင်တယ်ဆေးကို response ပုံများဝါနိုင်တယ်ဥပမာတွေ့ရမှာကိုလာစတော့များနေတဲ့လူတွေဆိုရင်လည်းလေ့ကျင့်ငယ်လို့လာရင်ဆေးလုံးဝမတောက်ဆေးရမလို့တဲ့ဒီဖြစ်ပေါ်နိုင်တယ်ဥပမာနောက်တစ်ခုကအသေးဆေးဖုံးတာတွေဆိုရင်လည်းပုံမှန်အပြင်လေ့ကျင့်ငယ်လို့လာရင်ဆေးကျပါတယ်အဲ့တော့လေ့ကျင့်ငယ်ဝေးချလိုက်ရင်ဘာကောင်းလဲဆိုရင်ပြင်ပအစီအပြင်ကျွန်တော်ကကိုရင်းအစီပေါ့ရှိကိုရင်းအစီတွေကျဝါနိုင်တယ်အဲကြောင့်ဟိုအပြေကအသေးလို့ဘာလို့ပါအစီတွေကျဝါနိုင်တယ်အတူကင်ဆာဖြစ်နိုင်ခြေတွေနေဝနိုင်တယ်။ပြီးရင်ယောဂတွေအပြင်ပေါ့နော်။ကြာဘာတွေဖြစ်နိုင်လဲ။ဘာတွေကောင်းကျိုးရှိလဲဆိုတော့ကျွန်တော်ကပုံမှန်၄ချိန်ဖြစ်တဲ့အတွက်ပဲမဝတော့တဲ့ပို့ပြီးကိုယ့်ကိုယ်ကို confident ပို့ရှိမယ်။ပို့ပြီးတော့ကြမ်းမာမယ်။ပို့ပြီးတော့နေရတာနေပြောမယ်ပေါ့နော်။ဝေးတော်တော်လက်လက်ရှိမယ်ပေါ့နော်။အဲ့လိုမျိုးကောင်းကျိုးတွေအများကြီးရှိပါလိမ့်ခင်ဗျ။ကျွန်တော်ကနောက်ပိုင်းပေါ့နော်။နောက်ပိုင်း lifestyle ကငယ်ငယ်လေးကနေပြီးတော့ဖုန်းသုံးတာနောက်မှဝင်နေစားတော့နေထိုင်ရင်သူ့ရဲ့ lifestyle ပေါ်မူတည်ပြီးတော့နောက်ပိုင်းငယ်လေးရဝရလာရရှိပါတယ်เนาะအဲ့ဒါကြောင့်ကျွန်တော်ကငယ်ချင်းလေးကနေပြီးတော့ဟိုဆေးအောင်နဲ့ဆက်ဆေးပြီးတော့ဝါရဆိုရင်ငယ်လေးရနေပြီးတော့ဝေချလို့ရတယ်အသက်အရွယ်မကြီးပေါ့နော်လူလက်ပိုင်းနဲ့ရတယ်လူကြီးပိုင်းနဲ့ရတယ်လူကြီးပိုင်းဆိုရင်ကျွန်တော်တို့တော်တော်များလူကြီးပိုင်းဆိုရင်
အဲသွားလာလို့ရှားမှုများနေတယ်ပေါ့နော်သွားလာလို့ရှားမှုနေတဲ့အတွက်ပို့ပြီးတော့ဝလာတဲ့ကြအဓိကအာတစ်ခေါလုံးဝလာရှိရဲ့ဘိုက်စီပိုများလာရှိအဲ့လိုမျိုးဖြစ်တဲ့အတွက်အသက်ရွယ်မကြီးချလို့ရပါတယ်ဟောဝလာတဲ့အကြောင်းရင်းကတော့ပုံမှန်အဖြစ်ဆိုရင်တော့ကျွန်တော်အထိုင်များတာပေါ့နော်အထိုင်များလာဆိုရင်တော့လှုပ်ရှားမှုနေတဲ့အတွက်ကိုယ်ခန္ဓာအစီအစီများလာမယ်ဟောနေထိုင် lifestyle ပေါ်မူတည်ပြီးတော့ဝလာရှိတယ်လို့အခြားဟာတွေရှိပါဥပမာပြင်အဲဟော်မုန်းအပြောင်းအလဲကြောင့်လားအာသူမျိုးရိုးကြောင့်လားအခြားရောဂါတွေကြောင့်လားအဲနောက်တစ်ခုရှိရတာလူနာတွေကအာတချို့လူနာတွေကတော့ကြောက်ကြတာပေါ့နော်ဥပမာနှလုံးကြောက်တာရှိနေတာဆိုရင်မလုံရဲကြတော့ဘူးအဲ့ဒါတွေကြောင့်လည်းနောက်တစ်ဆင့်ဆိုးကျိုးအနေနဲ့ဝါတာတိုင်းဖြစ်တတ်တာပေါ့အစားတော့ဆင်ကျင်တဲ့သူကဆရာဝန်နဲ့တိုင်ပင်ပြီးအမောအားဆရာဝန်နဲ့တိုင်ပင်ပြီးတော့စားတော့ဆင်ကျင်တာလားဒါမှမဟုတ်ဥပမာအင်တာနက်က Facebook ကကြည့်ပြီးတော့ဆင်ကျင်တာလားဆိုတာမျိုးလည်းရှိပါလိမ့်ကျွန်တော်ကစားတော့ကလွန်ကျွန်ထိန်းလိုက်ရင်လည်းသူကအစီအရေးအပြင်သသားတွေလည်းဆုံးရှုံးမယ်ပြီးတခြားကျန်းမာရေးကိုလည်းပုံပြီးထိခဲ့ဝါးစင်နေပါလေပြီးတော့သူကဘလူးနဲ့တိုင်ပင်ပြီးတော့အစားတော့ဆင်ကျင်တာတယ်ဒါမှမဟုတ်လည်းဆရာဝန်နဲ့တေချာတိုင်ပင်ပြီးတော့ဆင်ကျင်သားနဲ့ဝေးမကြလားအဲ့လိုဆိုရင်တော့တခြားအားဆရာဝန်နေတယ်အဲယောဂသူ့ရဲ့အကြောင်းရင်းယောဂဝါးတဲ့အကြောင်းရင်းကိုရှားမယ်ပြီးရင်ဝါးတဲ့တခြားအကြောင်းရင်းယောဂမရှိဘဲနဲ့အစားတော့ချရတာနဲ့မကြတာဆိုရင်တော့သူ့ရဲ့တေချာငန်းလို့လိုနေရတာဆိုတာကိုပြန်ပြီးတော့တေချာစမ်းစစ်ဖို့လိုပါတယ်ခင်ဗျဝေချာရဲ့ဟိုပါမှာတော့ဘယ်လိုစနစ်ပါမလဲဆိုတော့ကျွန်တော်ပြောလို့တူပူချင်းရဲ့အသက်အရွယ်ယောက်ျားမိန်းမအရင်အမောင်းကိုခန္ဓာစူးစမ်းရပြီးရင်သူ့ရဲ့အစီပမာဏတွေစစ်ကမယ်ပြီးရင်သူ့ရဲ့ basic ကျန်းမာရေးပေါ့တောက်ကဲတို့အသေးတို့နှလုံးတို့ကောင်းရင်ဒါဟော်မုန်းအကျင့်တွေကောင်းရင်လားစစ်ကမှာမယ်အဲ့ဒီပုံမူတည်ပြီးတော့မှခန္ဓာအရာဆရာဝင်တချင်းငယ်ဆရာဝင်ကျန်းမာရေးဆရာဝင်တိုင်ပင်ပြီးတော့ပူတာမှာဖြစ်ပါတယ်ခင်ဗျဒီမှာတော့ခုတော့ဝေချာရဲ့ program မှာဆိုတော့ထပ်ပြီးရောအခြေချက်မှာဆိုနှစ်ပိုင်းခွဲလို့ရပါတယ်ခင်ဗျကျွန်တော်ဝေချာမှာဆိုရင်ခွဲစိတ်ပြီးခြားတာရှိရယ်မခွဲစိတ်ပဲခြားတာရှိရယ်ခွဲစိတ်တဲ့ခြားတာကိုလည်းတစ်ပြီးခွဲမှဆိုရင်ကျွန်တော် live bow session ပေါ့နော်အစီဆုံးထုတ်ပြီးတော့လုပ်တာရှိရယ်အဲဒါမှမဟုတ်စီဆုံးထုတ်ပြီးတော့အရေးပြောပြန်ပြီးတော့တွက်ကတ်တာရှိရယ်အဲအဲ့ဒါခွဲစိတ်တဲ့အပိုင်းပေါ့နော်မခွဲစိတ်တဲ့အပိုင်းမှာဆိုရင်ပြန်ပြီးထပ်ချက်မှဆိုရင်လည်းကျွန်တော်တို့ဝေချာရစီတောက်တာရှိမယ်ဝေချာစီတဲ့စီသွင်းတာတွေရှိမယ်ပြီးွားရင်စက်ပစ္စည်းပေါ့နော်စက်ပစ္စည်းဆိုရင်ကျွန်တော်တို့ဒီဖီအားနဲ့ခြားတာရှိမယ်အေးတိုင်းနဲ့ခြားတာရှိမယ်အဲပြီးွားရင်အဲကြောတာလောရှာမှုကိုအားကောင်းအောင်လို high frequency particle simulation အနေနဲ့ခြားတာရှိမယ်အဲအဲ့ဒါတွေအပြင်လေ့ကျင့်ခန်းလေ့ကျင့်ခန်းနဲ့ခြားတာရှိမယ်လေ့ကျင့်ခန်းပုံမှန်ရှိမယ်ပြီးွားရင်အစားအသောက်နော်fasting လာဒါမှမဟုတ်အစားအသောက်ကိုတစ်နေ့ calorie block ပဲစားမယ်ဆိုတာကိုခြားတာရှိမယ်အဲအဲ့လိုမျိုးမျိုးရှိပါတယ်ခင်ဗျအချိန်မီခွဲမှာဆိုတော့ခွဲစိတ်မယ် live session နဲ့ဆိုတော့ကောင်းကျိုးကကြတော့သူကတချင်းကြောက်ရအောင်နော်ဟောဒါမျိုးဆိုရင်စုပ်ပြီးွားရင်အစီအစဉ်ချင်းကြောက်ရတာရှိမယ်အဲသူကတော့ခွဲစိတ်ခံဝင်ရမယ်အဲအဲ့လိုမျိုးခွဲစိတ်ခံဝင်ရမှာကြောက်တဲ့တွေတော့အဆင်မပြေဘူးပေါ့အဲ့လိုမျိုးတော့ရှိပါတယ်အဲနောက်တစ်ခုကကျတော့ level session ကတော့ visual effect တွေတော့မကြောက်ဘူးပေါ့ကျွန်တော်လေ့ကျင့်ခန်း program ကျတော့ဘာကောင်းတာရှိရဆိုရင်တော့ကောင်းကျိုးကတော့အပြင်ခန္ဓာကိုယ် scale တဲ့ကျွတ်သားတွေပို့ပြီးတော့အားကောင်းလာမယ်ကျွတ်သားပို့ကြီးလာမယ်နော်ပြီးွားရင် build up ဖြစ်လာမယ်အစီအရေးကျမယ်ပြီးကိုယ်တွင်းအစီအရေးတွေကျမယ်အခုနပြောလို့ cholesterol များနေရအသေးအစီဖုံးနေရမိုင်းနည်းနည်းပေါ့နော်အသေးအစီဖုံးနေရဆိုရင်လည်းကြင်ငယ်လုံရင်းနဲ့ကြောက်ွားနိုင်တယ်ပြီးရင်အစီလည်းပိုကြမယ်ပြီးကြွက်သားမှာပုံပြီးတက်လာမယ်ကြွက်သားတက်လာတာလည်းအရေးကြီးပါခင်ဗျအဲကျွန်တော်ဝေချာမှန်ဆိုရင်ပြေးမှဝေချာမှာမဟုတ်ပါဘူးကျွန်တော်ဝေချာမှန်ဆိုရင်ပြေးတာကာဒီယိုအပြင်တခြား basic step ပေါ့နော်ကြွက်သားဘေးရင်ဖြစ်အောင်လုပ်မှရပါတယ်ဘာလို့လဲဆိုရေရှည်အတွက်ဆိုရင်ကျွန်တော်ကအစီအပဲချတာပုံပေါ်နေကြွက်သားဘေးရင်ဖြစ်ခြင်းအပြင် metabolic rate များခြင်းအပြင်သူက calorie burning မှာဖြစ်တယ်ဆိုကျွန်တော်ကလေ့ကျင့်ငယ်လုပ်ခြင်းအပြင်အေးကောင်းကျိုးတွေအများကြီးရမှာ။ဒါပေမဲ့ဟိုအားနည်းချက်တစ်ခုကတော့လေ့ကျင့်ငယ်ကတော့အချိန်ပေးရတယ်ဗျ။အချိန်ပေးရတယ်ရရှိလို့ကလည်းအဲ့လိုမျိုးအားနည်းချက်တွေတော့ရှိပါတယ်ဗျ။ကောင်းကျိုးဆိုးကျိုးပေါ့နော်။သူအားသာချက်အားနည်းချက်တွေတော့အဲ့လိုမျိုးတွေရှိပါတယ်ခင်ဗျ။အဲဘယ်လိုနည်းလဲဆိုတော့ကျွန်တော်ကအရှိရရှိမှန်းလို့ပဲ။အဲကိုကအချိန်ပေးနိုင်လားအချိန်မပေးနိုင်လားပေါ့မူတည်မယ်။အဲ့တော့ကိုကခွဲစိတ်တာဟိုကြောက်တလားမကြောက်လားပေါ့မူတည်မယ်။အဲ့လိုမူတည်ပြီးတော့ကျွန်တော်က live session လုပ်ပြီးမှလေ့ကျင့်ငယ်လုပ်မလား။ဒါမှမဟုတ် live session မလုပ်ဖဲနဲ့ပဲလေ့ကျင့်ငယ်လုပ်မလား။ဒါမှမဟုတ်ရေးရပါမယ်။အဲလေ့ကျင့်ငယ်လုပ်မှာဆိုတော့ကျွန်တော်တို့ဟိုလူရနာတွေမေးကြများတယ်အဲလေ့ကျင့်ငယ်လုပ်မှာဆိုရင်ဘယ်လောက်ကြာမလဲပေါ့နော် level session ဆိုတော့ဘယ်လောက်ကြာမလဲပေါ့သူကအဲ့လောက်တင်တယ်ဘယ်လောက်ကြာမလဲဘယ်လောက်ကြာမလဲပေါ့ level session ကတော့ရှင်းတယ်ပေါ့နော်အဆစ်ဆုတ်တော့လိုက်ရင်ချက်ချင်းကြာမှာပေါ့နော်လေ့ကျင့်ငယ်ကကြတော့ဘယ်လောက်ကြာမလဲဘယ်လောက်ကြာမလဲဆိုတော့ပြောရခဲ့တယ်ကျွန်တော်ကတော့WHO standard တို့ဟို international standard တွေကကြတော့သူကနေတယ်တကယ်တကယ်ဆိုတော့ standard ကတော့နော်တစ်ပတ်ကတစ်ပေါင်နှစ်ပေါင်
အဲ့လောက်ပဲအဲချမပို့ပြီးတော့စစ်ပြစ်မယ်ကျမကြီးတဲ့ညို့တယ်ပေါ့နော်ဒါမင်းနဲ့အပြင်မှာတော့တော်တော်များတော့ကျွန်တော်တို့ကချတာတော့တစ်လကို5ပေါင်10ပေါင်15ပေါင်ပေါင်20ပေါ့နော်ကို program မှာ multi ပြီးကြပါတယ်အဲနောက်ပြီးဘလို့ကွာလဲဆိုရင်စချင်းဝေးချတဲ့လူကြတဲ့ဝေးချတဲ့နှုံနဲ့ကြာမဆိုရင်တော့မတူပါဘူးစစချင်းချမှာဆိုရင်တော့ပြင်ဒီတစ်ခါမှလည်းမလုပ်ဘူးဆိုရင်တော့စစချင်းချမှာဆိုရင်တော့ပထမဆုံးလာမှာပဲဆိုရင်5ပေါင်ကနေ15ပေါင်ကြာနိုင်တယ်ဒါပေမဲ့ကိုကအစီအရေနေွားပြီးစီအရေနေွားပြီးခါကြရင်တော့အစီအရေနေွားခါကြရင်တော့ကျွန်တော်ကဝေးကတစ်လမှာ5ပေါင်10ပေါင်တော့ပဲကြာမှာဖြစ်ပါတယ်ပြီးရင်တစ်လမှာဘယ်လောက်လောက်ရမယ်ပေါ့နော်တလတစ်ဘက်မှာဘယ်လောက်လောက်ရမယ်အဲ့တော့တစ်ဘက်မှာတော့အနည်းဆုံးလက်ချင်ငွေက300ဒေါ်လောက်ပဲလိုရတယ်300ကနေပြီးတော့5ရက်ပေါ့နော်အဲ့တော့လို့ပဲလိုပါတယ်ဒီနေ့ဘယ်လောက်လုံးလဲပေါ့နော်ဒီနေ့ဘယ်လောက်လုံးလဲဆိုတော့ဝေးချဖို့ဆိုရင်တော့ဒီနေ့ကိုတစ်နာရီကျော်လောက်အထိကိုနော်လက်ချင်ငွေ physical activity ရှိမှကြမှာပါကျွန်တော်တို့ဟိုဝေးချရဆိုတော့ကောင်းပါတယ်ကျွန်တော်ဝေးချမှာယောဂာရီတဲ့ရှင်းမယ်အဲကိုယ်လည်းလည်းပေါ်ပါမယ်ပေါ်ပြီးတော့လည်းကိုယ့်ကိုယ်ကို confidence ရှိမယ်စိတ်ရောလူရောစမ်းမာရေးတို့ပဲကောင်းပါတယ်အဲ့တော့ဝေးချမယ်ဆိုရင်လည်းအဲသက်ဆိုင်ရာကျွမ်းကျင်တဲ့ပညာရှင်တွေဆရာဝန်တွေနဲ့တိုင်ပင်ပြီးချမှာလာပို့ပြီးတော့အန်ရကင်းကင်းနဲ့အကျိုးရှိရှိနဲ့အဲဝေးချတဲ့ program ဖြစ်မှာပါမဟုတ်ဘဲနဲ့အဲကိုယ့်ကိုပြန်ပြီးတော့ကိုယ့်ကိုFacebook internet ကနေရှာပြီးတော့YouTube ကနေကြည့်ပြီးတော့လုပ်နေမှာဆိုရင်တော့အခက်မတင်ပို့ပြီးတော့ code တွေစမ်းမာရေးစိုးစိုးတွေဖြစ်နိုင်ပါတယ်ခင်ဗျာ